ဟုတ်ကဲ့ဟုတ်အမာဗီယာနဲ့မင်းနဲ့ကကြတော့လေပြောလို့ရှိရင်ဟိုကိုယ့်ရဲ့ဘယ်လိုပြောမလဲကိုယ့်ရဲ့ဒီတိုက်ပိုင်ကုမ္ပဏီလိုတောင်မှပြောလို့တောင်ရနေပါဘူး။ဘာဖြစ်လို့လဲဆိုတော့မင်းရဲ့ဇကားတွေတော်တော်များများက2016ခရက်က short film တွေစလာခဲ့တာဒီ2022အထိကိုမာဗီယာနဲ့ရိုက်တဲ့အပုပ်ရည်တွေကပုံများခဲ့တယ်ဆိုတော့ပြည်သက်တွေကလည်းမေးဆိုရင်မာဗီယာကိုတွဲတိတယ်လို့မာဗီယာရဲ့မှာဆိုလည်းမေးပါရမယ်ဆိုရဲအဲ့လိုမျိုးတွေတောင်မှဖြစ်ကုန်ပါပြီ။ဆိုတော့မာဗီယာနဲ့အမတ်တရားတွေကတော့ပြောမယ်ဆိုလို့ရှိရင်အများကြီးပဲဆိုတော့အတူချုံပြောရမယ်ဆိုရင်တော့ဒီမာဖီးယားနဲ့လုတ်ခဲ့ရတဲ့တက်တန်တက်လျှောက်မှာဘာဖြစ်လဲဆိုတော့မေတို့အမှုပညာလုတ်ရတဲ့အချိန်မှာအမှုပညာကိုပဲစိတ်ထည့်ခဲ့ရတယ်။ကျန်တဲ့ဒီပြင်ပပေါ့နော်စိတ်အနှောက်အယှက်ဖြစ်စရာတွေပြီးလို့ရှိရင်မေတို့တချို့နေရာတွေမှာကြုံရတဲ့ဘယ်လိုပြောရမလဲအငယ်ဆိုလို့ရှိရင်နေရာမပေးတာတို့ဘာတို့ပေါ့နော်အစ်စ်ဆိုရင်နေရာမပေးတာတို့စတဲ့ဒီလိုမျိုးစိတ်ညစ်စရာတွေစိတ်ပိုင်းဆိုင်ရာအဆင်မပြေတဲ့ဟာတွေမရှိဘဲနဲ့တကယ်မိသားစု production လိုမျိုးရိုက်ခွင့်ရခဲ့တဲ့အတွက်လည်းမေအခုချိန်ထိဒီလိုနေရာတနေရာရလာခဲ့တယ်လို့ထင်ပါတယ်။ဒါကြောင့်မို့လို့မာဖီးယားကတာဝန်ရှိသူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဒီကနေပဲပြောချင်ပါတယ်။ဟုတ်ဟုတ်ကဲ့မေအမှုပညာဟိုဝါသနာပါရာလို့ပြောမယ်ဆိုရင်တော့မေသူငယ်တန်းလောက်ကကစပြီးတော့ဒီကာပွဲတွေဆိုလို့ရှင်ကျောင်းကအဲ့လိုဆရာမတွေကနေမေးတာပေါ့နော်ဒီကာပွဲတစ်ခုလုံးမယ်စုံကြီးပွဲတော်လုံးမယ်ဒီအကတစ်ခုပါတယ်ဘယ်သူပါမှာလဲအရှိဆုံးကလက်ထောင်တာလက်ထောင်ပြီးဆိုအဲ့မှာသူငယ်တန်းကနေနောက်တဒန်းရောက်တော့လဲစုံကြီးပွဲတော်လုံးမယ်ဘယ်လိုတချင်းလေးတက်ဆိုရမယ်ဘယ်သူပါမှာလဲမေကနှစ်စင်နှစ်တိုင်းလက်ထောင်တဲ့အဖွဲတွေရပါတော့ဆိုတော့အမြအရန်ပါကျင်တာအဲ့လိုစင်ပေါ်တက်ရမယ်လို့အဲ့လိုတခုခုလှုပ်ပြရမယ်လို့ပြဆက်ကရမယ်လို့ဆိုရင်ဒါအပါကျင်တာဒါမဲ့တခုရှိတာမေတို့ကမန္တလေးသူလည်းဖြစ်တယ်မန္တလေးစာတိလည်းဖြစ်တယ်ဆိုတော့ကြတော့အမှုပညာမျိုးတော်ဆိုတာရန်ကုန်လိုမျိုးတော်မှာဖြစ်တဲ့အတွက်မင်းအနေနဲ့ကြတော့ဒီရန်ကုန်ကိုသွားပြီးတော့ဒီအမှုပညာအလုပ်တွေကိုဖြစ်ချင်တဲ့အိမ်မက်တွေအကောင့်ထည့်ဖို့ဆိုတာဒါအဝေးပါတယ်ဝေးတော့ဒါမဖြစ်နိုင်ဘူးဆိုပြီးတော့လက်လျှော့ထားခဲ့တာလဲတော်ကြာရေမေဖြစ်ချင်ခဲ့တာဆိုလို့ရှိရင်တော့ဟိုးငငယ်လေးတက်ကဆိုတော့မေဖြစ်လာတဲ့အခုနောက်ပိုင်းမေအမှုပညာစလုပ်ဖြစ်တာက2019လောက်မှအမှုပညာစလုပ်ဖြစ်တာ2019ဆိုအခု2022ဆိုတော့တိတ်တောင်မှ9နှစ်လောက်ပဲရှိသေးရေပေါ့နော်အဲဆိုတော့ဖြစ်ချင်ခဲ့တဲ့ဟာနဲ့ဖြစ်ခဲ့တာနဲ့ကတော့တော်တော်တော့ချားခဲ့ပါတယ်ဒါမဲ့လည်းအခုဒီဘက်ခေရဲ့ဖွံ့ဖြိုးတိုးတက်မှုတွေကမေတို့ဒီဆိုရှယ်မီဒီယာတွေပေါ်လာခဲ့တာကလည်းတကယ်ကိုမန္တလေးရန်ကုန်ပဲအဲ့လိုမျိုးပေါ့နော်နယ်မှာနေတဲ့သူပဲဖြစ်ဖြစ်မြို့ကြီးမှာနေတဲ့သူပဲဖြစ်ဖြစ်ကိုယ့်ရဲ့ talent ကိုယ့်ရဲ့အမှုပညာကိုပြည်သက်စီကိုတိုက်ရိုက်ချပြလို့ရတဲ့ platform ကြီးတစ်ခုအဖြစ်နဲ့ဒီဆိုရှယ်မီဒီယာကြီးပေါ်လာတဲ့အတွက်မေတို့တွေရဲ့ဒီဖန်တီးမှုတွေကိုလည်းဒီအများပြည်သူကမြင်မြန်ဆန်ဆန်တွေ့သွားနိုင်တာပေါ့နော်အဲ့အတွက်လည်းဟိုအခုလိုမျိုးဖြစ်လာခဲ့တယ်လို့ထင်ပါတယ်ဟုတ်ဟုတ်ဆက်ကောဆက်ပါဘယ်ရလေးနဲ့စပြီးတော့ဒီလုပ်ငန်းနဲ့ဝင်လာတယ်ဒီပရိသတ်မမတ်တင်နေဖြစ်တဲ့ဇကားလေးဆိုရင်ဟုတ်ဒီမှာလေးကိုတွဲစီသွားဟုတ်မေ2019လောက်တက short film လေးတွေမာဖီးယားနဲ့ရိုက်တဲ့ဗီဒီယိုအတူလေးတွေပေါ့ဟာတာလေးတွေပဲရိုက်တာများပါတယ်အဲ့တော့အဲ့ထဲမှာမေကိုလုံးဝကိုတိသွားတဲ့ကားတစ်ခုရှိရယ်ဇလန်တိုလေးတစ်ခုရှိရယ်အဲ့ဒါပါလဲဆိုပါဇက်နဲ့မောင်းနဲ့ driver ဆိုရက်မေတို့ဇလန်တိုလေးပေါ့နော်အဲ့ဒါလေးကမထင်ထားဆိုတာမေတို့ဒီတိုင်းမဲအဲ့ဒီချိန်တော့ကကင်မရာဘိုင်နဲ့ရိုက်တာလည်းမဟုတ်ပါဘူးကိုယ့်ရဲ့ဖုန်းလေးနဲ့ထုတ်ပြီးတော့ဟိုကိုပြောတဲ့ကတ်ဆိုရင်ကိုကထောင်ရရင်ရိုက်တယ်မရရင်ကားပေါ်မှာတင်ထားတယ်ပြီးရင်ကိုမင်းစနေကိုရိုက်ပေးတဲ့ကတ်ဆိုရင်ကိုကဖုန်းကင်ပြီးတော့ရိုက်ပေးရမောင်းနှမနှစ်ယောက်အဲ့လိုသူအလက်ကိုရိုက်ကိုအလက်သူရိုက်ပေါ့နော်အဲ့အပုပ်လေးကိုရိုက်ပြီးတော့တင်လိုက်တာအဲ့ဒါဘယ်လောက်ထိပေါက်သွားလဲဆိုတော့နေပြီးတော့ကာညာနာယုံပေါ့နော်အမေလည်းမသိပါဘူးနေပြီးတော့တငယ်ချင်းတယောက်ကသူက license လိုချင်လို့ဆိုပြီးကားမောင်းတင်တန်းသွားတက်တာအဲ့ကားမောင်းတင်တန်းမှာအာကားမမောင်းခင်မှာပေါ့နော်တကယ်လို့ကိုကကားမမောင်းတတ်ဘူးဆိုရင်ဘေးမှာဒီလိုကောင်မလေးတယောက်ကိုတော့ရှာတက်มาတယ်ဆိုပြီးတော့စိုင်းပုတ်ကြီးတက်လာပြီးတော့မှမေတို့ရဲ့အဲ့ဒီ short film လေးကိုအဲ့နေပြီးတော့ကာညာနာယုံမှာပြသွားတယ်ပေါ့နော်ဆိုတော့ကြတော့တငယ်ချင်းကပြတာဟဲ့တဲ့နင်တို့ဗီဒီယိုအားရဲ့ကာညာနာယုံမှာတော့မှာပေါ့နော်အဲကိုကကားမောင်းမကျွမ်းကျင်ဘူးဆိုရင်ဒီလိုမျိုးဘေးကပွတ်ပွတ်ပြောတတ်တဲ့ကောင်မလေးတယောက်ကိုတော့ရှာတက်တယ်ဆိုပြီးတော့အဲ့အဲ့အပုတ်ကတော့တော်တော်ကိုမမရရပောက်သွားတဲ့အပုတ်မေကိုမြင်လို့ရှိရင်မေကိုတော်တော်များများဆိုဟဲ့ဗဇက်နဲ့ကားမောင်းနဲ့ကောင်မလေးလားအဲ့လိုအန်တီတို့အန်တီရေတို့ဘာငါနဲ့တူလိုက်တာငါလည်းအဲ့လိုပဲငါယောက်ျားကားမောင်းလို့ရှိရင်ငါကလည်းဘေးကနေအရန်ပြောတာအဲ့မငါယောက်ျားကတော့မကြိုက်ဘူးဆိုမလားမသိရင်ငါအဖြစ်ကိုနင်ရိုက်ထားသလားဘာညာဆိုအဲ့ပုတ်ကတော့ဒီ short film ထဲမှာဆိုလို့ရှိရင်မေကိုပါဇက်နဲ့ကားမောင်းနဲ့အဲ driver ဆိုပြီးတော့တိသွားကြတဲ့အပုတ်ပါဟုတ်ကဲ့ပါအဲ့တော့ celebrity ကြီးရဲ့လည်းဒီမှာလေးပြောဆောင်ထားတယ်ဒီမှာတွေ့ရင်ဘယ်လို94ရဲ့ဆိုတော့ဟုတ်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 ဟု
ဟုတ်အဲမေးရဲ့ပထမအဦးဆုံးဒီ TV series အနေနဲ့ဆိုလို့ရှိရင်ဒီ74 days of love ပေါ့နော်ရင်ခုန်တဲ့84ရဲ့ကားထဲမှာဆိုလို့ရှိရင်မေးအရင်သဘောကျရတယ်ပေါ့နော်အဲတရုတ်ဆောင်ကိုခါရာနဲ့အတူတူတွဲဖက်ပြီးတော့ပထမအဦးဆုံးကားလည်းဖြစ်တယ်ပြီးတော့မေးရဲ့ character အရာကလည်းအဲကိုခါရာနဲ့ဓာတ်ရိုက်ပေါ့နော်ဓာတ်ရိုက်ရိုက်ရတဲ့ကားမျိုးပေါ့အဲ तू ကအဲဇီဇလန်လေးရဲ့ပုံစံဆိုသူကမိုးနှစ်သားမေးကကြတော့နှစ်သားတအားချောလွန်းလို့ jake crash တဲ့အဲနည်းနည်းပြာရခတ်နေတဲ့ကောင်းမလေးပေါ့နော်နှစ်သားကိုတွေ့တဲ့အချိန်မှာအရန်ကိုနှစ်သားကိုအရန်နေ crash ပြီးတော့ဇွတ်တီးပြာရခတ်နေတဲ့ character လေးပေါ့အဲ့မှာဆိုနှစ်သားနဲ့ထောက်လျှောက်ဆုံတဲ့ဆင်းနေဆိုရင်လေအာတကယ်ကိုကိုယ့်ရဲ့ဒီ excited ဖြစ်တဲ့ဟာဇလန်းထဲမှာလည်းမဟုတ်ဘူးအပြင်မှာကိုခါရာနှစ်သားဝတ်ဆောင်ကြီးဝတ်လိုက်ပြီးဆိုရင်အဲ့လိုပေါ့နော် excited တွေဖြစ်တာရင်းနေခုန်တာခုန်တာဆိုအဲ့မှာတော်တော်စိတ်ကိုထိန်းချုပ်ပြီးတော့ပထမအဦးဆုံးကားမှာအဆင်ပြေပြေဖြစ်အောင်ရိုက်ခဲ့ရပါတယ်ဟုတ်တယ်အကိုခါရာရဲ့ပုံစံကလေအရင် smart ဖြစ်တယ်ပေါ့နော် smart ဖြစ်တယ်ပြီးတော့သူ့ရဲ့အပြီးတော့ညီမအရင်တော့ကြိုက်တာကတော့သူ့ရဲ့ဒီပြင်ပပုံစံပေါ့နော်ကိုရီးယားမင်းသားလေးနဲ့တူတယ်ပေါ့မင်းတို့မြန်မာထဲမှာဆိုရင်ကိုခါရာလိုမျက်နာမျိုးနဲ့ကိုလုံးကိုပေါက်မျိုးကနည်းနည်းတိတ်ပြီးတော့မမြင်ရဘူးပေါ့နော်မြင်ရလည်းမရှိဘူးဆိုတော့ကိုခါရာကိုထူးခြားလို့ဆိုပြီးကိုရီးယားမင်းသားလေးနဲ့တူရဲဆိုပြီးတော့သဘောကျတာဒါပေမဲ့တကယ်လုပ်ငန်းအတူတူတွဲလုပ်လိုက်ရတဲ့အချိန်ကျတော့ဘာဖြစ်သွားလဲဆိုတော့တကယ်ကိုစီနီယာကိုရဲ့စီနီယာလို့ပြောရတော့တဲ့အထီးသူ့ရဲ့စေတနာတွေပြီးတော့သူ့ရဲ့လက်တွဲခေါ်မှုတွေပြီးတော့အကိုရဲ့တင်ပြမှုတွေကြောင့်မို့လို့အခုဆိုရင်တော့အများကြီးကိုလေးစားရတဲ့ကိုရဲ့စီနီယာမင်းသားတယောက်ဖြစ်သွားပါပြီလို့ဟုတ်ကိုခါရာလေညီမနဲ့ကိုခါရာနဲ့အရက်ကတော်တော်ကွာကိုခါရာရဲ့အရက်က6ပေ1လောက်လားမသိဘူးရှိရဲ့ဆိုတော့ညီမကအဲ့ထဲမှာကြတော့လေတာမန်ဒီကောင်မလေးဆိုတော့ဖနက်ကလည်းထောက်တွေပါရေးစီးလို့မရဘူးပေါ့ဆလစ်ပါနဲ့ဆိုတော့သူနဲ့ကိုနဲ့အရက်ကနည်းနည်းကွာတော့သူနဲ့ရိုက်မယ်ဆိုဒီလိုရိုက်ရတာပေါ့နော်ဒီလိုရိုက်ရင်လည်းညီမတို့တစ်ခုကသူ့ကိုခုံပြီးတော့ပါးကိုဆွဲညှင်းရတဲ့အခန့်အဲ့မှလေအိမ်မာရက်ကလေ့ကျင့်လာညီမလေးအဲ့ဟာကိုလေသူ့ကိုငါခုံပြီးတော့ပါးကိုဒီလိုဆွဲမယ်ဆိုတဲ့ဟာကိုလေ့ကျင့်လာလေ့ကျင့်တဲ့အချိန်ကလေ့ကျင့်တဲ့အချိန်တက်ကရင်လေစိတ်ထဲမှာလေရင်ခုန်တာပေါ့နော်ကိုသဘောကျတဲ့မင်းသားတယောက်ကိုပါးရုပ်ဆွဲကိုမျက်နှာနားကြီးမှာကတ်ပြီးဆိုလောက်ရတဲ့အစင်းပေါ့နော်အဲ့အစင်းကိုရိုက်တဲ့အချိန်ကတော့တကယ်ကိုသူ့မျက်နှာကိုနားကိုရောက်လာတဲ့အချိန်မှာလေဆွဲညှင်းရမှာကိုမေ့ပြီးညီမလည်းစိတ်ထဲကင်တာအဲ့ဒါ9ခါလား6ခါလားမသိဘူးဒရိုက်တာကတ်မကောင်းသေးဘူးပြန်ရိုက်မယ်ဆိုတစ်ခါပြန်ဆွဲတသက်လုံးနေတယ်လို့တကယ်မဟုတ်ပါဘူးအရင်ကိုဘယ်လိုပြောလဲမင်းသားကိုကိုမျက်နှာရှေ့မှာအဲ့လိုကိုရဲ့သဘောကျတဲ့ idol တယောက်ကိုလိုကြီးအနီးကပ်ကြည့်မြင်ရတော့လေအဲ့လိုပေါ့တေးဥဆောင်မို့မေ့သွားတာပါအဲ့ဒါလေးကတော့အဲ့ရင်ခုန်တဲ့84ရက်မှာအမှတ်တရအဖြစ်ဆုံးစင်းလေးပါဟုတ်တမိန်ထင်ပါရဲ့အဲ့တော့လည်းတော်တော်ပြောခဲ့ရမှာပေါ့ဟုတ်ဟုတ်မေဒီရင်ခုန်တန်း84ရက်ပြီးွားတဲ့နောက်မှာကျတော့မေဒီညီမလေးတယောက်ကောက်ရထားသည်ဆိုတော့ဇလန်းတွဲမှာကျတော့အကယ်ဒမီကိုထွန်းထွန်းနဲ့ရိုက်ခဲ့ရတယ်ပေါ့နော်ကိုထွန်းနဲ့ကျတော့မေတို့ကျတော့ဟိုဘယ်လိုပြောပါလဲ level ကလည်းတော်တော်ကွာသွားပြီပေါ့နော်ကိုထွန်းတို့ဆိုတာမေတို့တင်းနေချာဘဝဆယ်ကျော်တက်ဘဝမှာကိုထွန်းတို့တချင်းနေနေပဲအဲ့လိုမျိုးအသေးတွေကွဲတယ်အဲ့လိုမျိုးဖြစ်ခဲ့ရတဲ့ကိုရဲ့ဒီလိုမျိုးပေါ့နော်အကိုတယောက်ဆိုတော့ကျတော့အကိုနဲ့ကျတော့ဟိုကွာခြားမှုကတော့ senior junior ကွာခြားမှုအများများတော့ကျတော့အကိုနဲ့ရိုက်တဲ့အချိန်မှာတော့ဟိုဘယ်လိုပြောမလဲရှိန်နဲ့စိတ်ကတော့တအားကြီးပိုများတယ်အဲ့လို excited ဖြစ်တာထက်တအားရှိန်ပြီးတော့အကိုရဲ့ item ဘိုင်းမှာပေါ့နော်ညီမတရုတ်ဆောင်လိုက်တာကြောင့်မို့လို့တခုခုအနှောက်အယှက်ဖြစ်သွားမှာကိုစိတ်ပူရတဲ့စိတ်ကတော့ပိုများပါတယ်ဒါပေမဲ့လည်းဟိုအကိုနဲ့ရိုက်တော့လဲအကိုကလည်းတကယ်ကိုမှဟိုအကယ်ဒမီမင်းသားပီတာပါတယ်တခါတလေသူ item လုံးနေလို့ရှိရင်ဟိုကိုပြောရမယ့်ထားရတော့မေ့သွားတဲ့အထီးကိုထွန်းပြောနေတာ तू ကတခုခုကိုရန်နေပါတယ်ထောင်းနေရဆိုသူပြောတာကိုညီမမျောပြီးဒီတိုင်းလေးပဲကြည်နေပြီကကိုပြန်လှုပ်ဖို့တောင်သတိမေ့သွားတဲ့အထီးအာတော်တယ်ပေါ့နော်ဆိုတော့မေတို့အနေနဲ့ကြာတော့လဲဒီလို Academy မင်းသားတယောက်နဲ့အနီးကပ်ဒီလိုမျိုးရိုက်ခွင့်ရတဲ့အချိန်မှာသူတို့ရဲ့ရှီကနေပြီးတော့အတူယူတင်တာတွေအာလေ့လာစရာတွေမှတ်သားစရာတွေအဲ့ဒါတွေကိုလည်းဟိုအများကြီးမှတ်သားခွင့်ရခဲ့ပါတယ်ဒါကြောင့်မို့လို့လဲဒီပေါ့နော် Academy ကိုထွန်းထွန်းကိုလည်းဒီနေရာကျေးဇူးတင်ပါတယ်လို့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့
လက်တလောကတော့မေရောပေါ့နော်ဒီအချစ်တို့မဟုတ်အမုံးဇလန်းတွဲလေးကတော့ရိုက်ကူးနေတာကရိုက်ကူးလို့ပြီးတော့မှာပေါ့နော်ဒါပေမဲ့စကားလေးကတော့အခုလက်တလောမှာဘယ် channel မှာတင်ပြမလဲဆိုတော့မသိသေးဘူးအဲ့တော့ကြတော့မေတေချာသွားပြီတင်မဲ့ channel တေချာသွားရဲဆိုလို့ရှိရင်ပြည်သက်ကြီးကိုအသိပေးပါမယ်လို့ပြောချင်ပါတယ်ပြီးတော့မာဖီးယားနဲ့အတူတူလဲနောက်ထပ်ဇလန်းတွဲတွေလည်းထိုက်ရိုက်သွားဖို့ရှိသလိုပြည်သက်တွေအရန်သဘောကျရတဲ့ video အတူလေးတွေလည်းအများကြီးဆက်ပြီးရိုက်သွားမှာဖြစ်တာကြောင့်မို့လို့မေကိုအခုချစ်နေတာထက်အများကြီးပို့ပြီးတော့ချစ်ပေးပါလို့လဲတောင်းဆိုပါရစေရှင်ဟုတ်ကဲ့မေကပေါ့နော်မန္တလေးသူလည်းဖြစ်တယ်မန္တလေးမှာလည်းနေရဲဆိုတော့ရန်ကုန်မြို့ကိုတော့လာပြီးတော့ဒီအမှုပညာအလုပ်တွေလုပ်ဖြစ်ဖို့ကတော့စူးစမ်းနေရသေးပါဒါကြောင့်မို့လို့မေတို့ကိုချစ်တယ်ဆိုလို့ရှင်ဒီ online platform ကနေပြီးတော့ပဲအများကြီး support လုပ်ပေးပါလို့နောက်တစ်ချိန်ကျရင်တော့မေရဲ့မေကိုအရန်ချစ်တဲ့မေရဲ့ we love me သူထွန်းတို့ပေါ့နော်မျှော်လင့်ထားတဲ့အတိုင်းရုပ်ရှင်ကားကြီးတွေအထိရိုက်ကူးနိုင်တဲ့သူတယောက်ဖြစ်အောင်မေရဲ့ဒီတရုတ်ဆောင်ပိုင်းကအစားတိတ်ချာအများကြီးစူးစမ်းပြီးတော့ပြင်ဆင်ပါမယ်လို့ခရီးပေးပါတယ်ရှင်မေရိုမန္တလေးကကြတော့ဘယ်လိုမျိုးလဲဆိုတော့မေရိုမန္တလေးကစီးလုံးနဲ့ပြီးလို့ရှိရင်မြို့ရဲ့သဘောတရားအရာကိုကမေရိုကအစပေါ့နော်မန္တလေးသူဖြစ်တဲ့အတွက်မေရိုတွေကလူတယောက်ကိုချစ်ပြီးဆိုလို့ရှိရင်ကိုဘာမှရဖို့လည်းမလိုအပ်ဘူးပေါ့နော်တယောက်ဆောင်တယောက် idol တယောက်ကိုချစ်တယ်ဆိုရင်ဖြူဖြူစင်စင်ချစ်ကြရဲမျိုးဖြစ်တယ်ပေါ့နော်ကျတော့ကြတော့ဟိုကိုကိုချစ်တယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ဖြူဖြူစင်စင်ချစ်ကြရဲတကယ်ကိုချစ်တာဟိုဘယ်လောက်ထိချစ်လဲဆိုရင်လေတချို့ဆိုရင်ဒီအမှုပညာကနေတယောက်ဆောင်နေပေါ့နော်မန္တလေးမှာလာရိုက်တယ်ဆိုရင်လမ်းတစ်ခုလုံးပြည့်တဲ့အထိမေရိုမန္တလေးကအဲ့လိုအုံချွတ်အားပေးတာပေါ့နော်ဆိုတော့ဖျားရည်ပါရည်ပါပေါ့နော်မင်းသားရည်မင်းသမီးရည်ရုပ်ရှင်လာရိုက်တယ်ဆိုမေရိုကလေးဘွားရကမေဆိုရှေ့သွားတချောင်းကျွတ်ဘူးတယ်အဲရုပ်ရှင်လာရိုက်တယ်ဆိုလို့ပြေးပြီးတော့အားပေးတာပေါ့ဆိုတော့မေရိုမန္တလေးကအမှုပညာကိုတိတ်ချစ်တဲ့မျိုးဖြစ်တယ်အမှုပညာကိုတိတ်အားပေးတဲ့မျိုးဖြစ်တယ်ပြီးတော့အားလုံးကစီးလုံးပြီးတော့အဲ့လိုဟိုချစ်စရာကောင်းတဲ့မျိုးလေးပေါ့နော်ဆိုတော့မေကိုလည်းအခုဒီပါဝါမန္တလေးမှာအကျညာသွားတဲ့အချိန်မှာစိတ်ထဲမှာအတိုင်းမသိဝမ်းသာရပါတယ်မန္တလေးမျိုးကိုတကယ်ကိုဂုဏ်ဆောင်နိုင်တဲ့သူတစ်ယောက်ဖြစ်အောင်ညသွားတာနဲ့အညီမန္တလေးမြို့ကုန်းဆောင်ဖြစ်အောင်အများကြီးစူးစမ်းပါမယ်လို့ဟုတ်ပါဘူး။မလေးရောအားပေးဖို့လားလို့ရတယ်။လူကြီးရအားပေးဖို့လားလို့ရတယ်။တစ်မျိုးလုံး။ဟုတ်ကဲ့။တမျိုးလုံးအပေးမှုဆိုတာထက်အဲ့လိုပေါ့နော်အခုနောက်ပိုင်းမေတို့ဒီ short film တွေရိုက်တာကတစ်ဆင့်မှပို့ပြီးတော့တိတ်သွားတယ်လို့မေးထင်ပါတယ်ဘာလို့ဆိုအပုပ်ရေကလည်းစိတ်လာပြီလေပြီးလို့ရှိရင်မေကမေရဲ့ character ကလည်းအမြဲတမ်းအသေးကွဲပါချဆိုတော့မေကအဲ့လိုဘယ်လိုရော main clay တွေရဲ့တနေရာပေါ့ main clay တွေရဲ့နှလုံးသားကိုတိမ့်ပိုက်နိုင်တယ်လို့ထင်တယ်ဆိုတော့ယောက်ျားလေးတွေလည်းအားတော့အားပေးပါတယ်ဒါပေမဲ့မိ့ကိုများသောအားဖြင့်တကယ်အပြင်ကိုဘယ်မှာပဲမုန်းထိုင်ဆာဆာဘယ်မှာပဲတွားဖျားပဲတွားဘယ်တွားတကယ်တမ်းတွေးလို့တကယ်တမ်းလာဖတ်ပြီးတော့အဲ့လိုအရန်ချစ်တယ်အရန်အားပေးရဆိုရင် main clay တွေပဲများပါတယ်ဆိုတော့မန္တလေးသူတွေကပို့ပြီးတော့အားပေးခြင်းကိုခံရပါတယ်အဲ့လိုဟုတ်အဲ့တော့ဒီမှာလေးချစ်စရာလေးဆိုနည်းနည်းတော့ဆက်စုလာဟုတ်လက်ရှိပေါ့နော်ချီရေးကြောင်းလေးပြောပေးပါဦးဘယ်လိုအခြေအနေလက်ရှိအခြေအရာမင်းရလေဒီချိန်မှာရည်စားမရှိဘူးဆိုလဲယုံမှာတော့မဟုတ်ဘောတော့ဒါပေမဲ့လည်းဟိုတယောက်แท้ဖြစ်နေတဲ့အချိန်ကြတော့ဘောတော့တကယ်လို့မြန်ဒီကြည့်နေတဲ့အထဲပါဘောတော့မင်းကိုတပတ်သက်ကြိတ်ပြီးတော့ချစ်နေရဆိုရင်မင်းရဲ့ chat box ကနေပြီးတော့အာမနာပဲလာပြောပါလို့စောင့်နေပါမယ်ဒီရဖြစ်တာကြာပြီအာဟုတ်ကြာပြီမင်း2010ဘယ်လိုဩ2018 19လောက်ခဲ့ကပေါ့အဲ့ဒါဆိုတော့ကြာပြီဟုတ်ကဲ့ခံစားချက်တွေကဘယ်လိုရှိလဲဆိုတော့အဲ့ချိန်တော့ကိုကလည်းဘာမှလည်းမဟုတ်ပါဘူးခုလည်းဘာမှတော့မဟုတ်ပါဘူးဒါပေမဲ့ဘာမှမဟုတ်တော့အထားကဲခံရတယ်ပေါ့နော်ဆိုတော့ကိုကတော့မေကတော့တအားချစ်တတ်တာဟိုဗီဒီယိုတွေကတော့မကြည့်နဲ့မေရဲ့ဗီဒီယိုတွေကတအားရစ်တယ်ဒါပေမဲ့မေကအရန်ချစ်လို့ရှင်ကွာလူတယောက်ကကိုယ်လိန်နေတယ်ဆိုရင်တော့မှစိတ်ထဲမှာပေါ်လိုက်တယ်ကွာဒီလူတယောက်ကအထားပါတော့တငယ်ချင်းနဲ့တွေ့နေရဆိုရင်အဲ့တငယ်ချင်းဒီဘလို့တငယ်ချင်းလဲဆိုတာကိုကျိုတိတတ်တဲ့စိတ်ရှိရဒါတငယ်ချင်းဟုတ်တယ်မဟုတ်ဘူးဆိုတော့ကျိုတိရပြောလို့ရှင်စက်ထမအာယုံ literally ရနေရပါတော့ဒါကတော့ main clay တိုင်းဖြစ်မှာပါလို့ကိုချစ်သူပြောလိုက်တယ်ဆိုဒီစကားကမှန်လားမမှန်လားဆိုတာတန်းသိရဒါပေမဲ့အဲ့လိုမျိုးဆိုရင်တော့ okay ဆိုဖုန်းချပြီးတော့ပြန်ဆက်လိုက်ရင်အဲ့လိုကိုဆက်လိုက်လို့သူများအခြားတယောက်နဲ့တွေ့နေတဲ့အချိန်မှာရုံရင်စံခတ်တွေဖြစ်ပြီးတော့လိန်နေရမှာဆိုလို့ဖုန်းမဆက်တဲ့အထိအဲ့လောက်ထိနားလည်မှုပေးပြီးတော့အရင်ချစ်တတ်တဲ့ကောင်မလေးပါအချင်းကြွားရတယ်ပေါ့နော်အဲ့တော့အခုကျတော့ပြန်ချစ်ဖို့အတွက်နှလုံးသားကတဖန်ပြန်ပြီးတော့မာကျော်လာပြီပေါ့အဲ့တော့နောက်ထပ်ကစားချင်တဲ့သူပဲဖြစ်ဖြစ်အတီချစ်ချင်တဲ့လူပဲဖြစ်ဖြစ်အဲကစားချင်လို့ပဲဖြစ်ဖြစ်အတီချစ်ချင်လို့ပဲဖြစ်ဖြစ်လာပြီးတော့ချက်ပေါက်ကပြောပါလို့ဘယ်လိုချက်ကလေးကြည့်ပြီးတော့ပေါ့နော်ကြည့်ပြီးတော့
အထူးကတော့မေးရလက်တွဲပေါ်ဖြစ်လာမယ်သူတယောက်ကတခုကတော့ယောက်ျားဆန်တဲ့နှလုံးသားရှိရင်ရပါပြီကျန်တာမေးဘာမှမလိုအပ်ဘူးဘာဖြစ်လို့လဲဆိုတော့ငွေကြေးဆိုတာကလည်းဒါဖန်တီးလို့ရတယ်လှုပ်ယူလို့ရတယ်ဖန်တီးလို့မရတာယောက်ျားဆန်တဲ့နှလုံးသားပေါ့နော်ဆိုတော့ဒီယောက်ျားတယောက်ကယောက်ျားဆန်တဲ့နှလုံးသားရှိဖို့ပဲလိုအပ်ပါတယ်လို့အဲ့တော့ကိုလိုချင်တာကလည်းအဲ့လိုဘလို့ကိုထက်အသက်ကြီးရမယ်လို့ကိုထက်အသက်ငယ်မကြိုက်မိမှအဲ့လိုလည်းမရှိပါဘူးအဲ့လိုအသက်ကြီးတာငယ်တာကလည်းဒါကိုရဲ့စုံလာမဲ့ဖူးစာဘက်ကလည်းကိုထက်ငယ်ကောင်းလဲငယ်ဝါးနိုင်တယ်လို့ကိုထက်လည်းအသက်အများကြီးကြီးရလည်းဖြစ်နိုင်တယ်လို့ရွယ်သူတငယ်ချင်းချစ်သူတွေပါလည်းဖြစ်သွားနိုင်တယ်ဆိုတော့အဲ့လိုအသက်ရွယ်ကန့်သက်ထားတာမျိုးတို့ပတ်စံချမ်းသာတာဘလို့ဘာညာအဲ့လိုတော့မရှိဘူးတေချာတာတစ်ခုကတော့ယောက်ျားဆန်တဲ့နှလုံးသားရှိမယ်အမေအတွက်ပေါ့နော်ကာကွယ်ပေးနိုင်တဲ့မမမမရက်တီပေးနိုင်တဲ့လူတစ်ယောက်ဖြစ်မယ်ဆိုရင်ရပါပြီอ๋อแล้วไม่เข้าป่าวเอ๊ะแล้วไม่เข้าป่าวだめอสินเปียะตูฉิตูโหเมเน่ฉิตูขึ้นมาဆိုလို့ရှင်เนาะနံပါတ်1အချက်ကအရင်အချက်ခံရပါမယ်ဆိုတော့အချက်ခံနိုင်မှာဘွာတဲ့ကိုလာခဲ့ဖို့လဲဖိတ်ခေါ်ပါတယ်အသေးခွဲချင်းရရတဲ့သင်ခန်းစာကဘာလဲဆိုတော့လူတယောက်ကိုလိုရာထပ်ပို့ပြီးတော့ယုံကြည်မှုဘယ်လိုပြောမလဲအဲ့ဒါကတော့မဆိုင်တော့မဆိုင်ပါလို့ပေါ့ယုံကြည်မှုနဲ့မထိုက်တန်တဲ့သူတယောက်ကိုအများကြီးယုံကြည်ပြီးတော့ထားမယ်ဆိုလို့ရှိရင်တေချာတကူကတော့သူနဲ့ယုံကြည်မှုနဲ့မတန်တဲ့အတွက်ကိုပြန်ရမှာကတော့နာကျင်စရာတွေပဲပေါ့နော်ဆိုတော့အသေးခွဲတာကတကယ်ကိုခံရခက်တယ်လို့တော်တော်လေးကြော်ဖြတ်ရတာခက်ပါတယ်ဆိုတော့အဲ့လိုဘယ်လိုပြောမလဲအချစ်နဲ့ပတ်သက်ပြီးတော့သွားပြီးတော့မကစားရပဲကောင်းပါတယ်တကယ်ကိုကယောက်ျားလေးဖြစ်ခဲ့မယ်ဆိုလဲဒီမိန်းကလေးတယောက်ကိုကိုတဘွားလုံးစာချစ်နိုင်တယ်မိန်းကလေးဖြစ်ခဲ့မယ်ဆိုရင်လဲဒီတယောက်ကိုတဘွားလုံးစာချစ်နိုင်တယ်ဆိုမှအာချစ်ကြတာပိုကောင်းပါတယ်ဒါကတော့မေးအကြံပေးတာပါဘာဖြစ်လို့လဲဆိုတော့တယောက်နဲ့ပြတ်သွားတိုင်းတယောက်ခံစားနေရမယ်ဆိုရင်အသက်တစ်ခုလုံးလဲရစရာရှိမှလည်းမဟုတ်တော့ဘူးလေဆိုတော့အကိုကိုတိုင်းလဲအသက်မကွဲချင်တဲ့အတွက်အခုတော့တယောက်တည်းပဲနေနေပါတယ်ဒါမဲ့တကယ်ချစ်ရမယ့်သူရှိလာတဲ့အချိန်ကျရင်တော့မေကအဲ့လိုမျိုးဝတ်ထားမှာတော့မဟုတ်ပါဘူးတကယ်ကိုချစ်ရတဲ့သူရှိရင်လဲချပြမှာပါလို့ပြီးတော့မှသူချန်ခုံသွားတာတော့သူ့အပိုင်းပေါ့ရှဲအော်မင်းနဲ့အရှိအင်ပေါ့နဲ့အရှိပေါ့နှစ်နှစ်သုံးနှစ်လောက်ပေါ့နှစ်နှစ်သုံးနှစ်လောက်ဆိုတော့တော်တော်တော့တန်ရောစင်ရလဲအများဝရယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာမှအဲ့လိုနောက်တစ်ယောက်ပေါ်လာတဲ့အချိန်မှာနောက်တစ်ယောက်နဲ့ရွေးသွားတဲ့အချိန်မှာမိရဲ့ဇလန်းတွေကလည်းပို့ပြီးတော့အသက်ဝင်သွားတာပေါ့အဲ့အတွက်လည်းကျေးဇူးတင်ပါတယ်အခုသူနဲ့ပတ်သက်တဲ့ဇလန်းတွေရိုက်လို့တော့မကုန်ဘူးဆိုတော့လေအဲ့လိုဇလန်းတွေပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဗီဒီယိုကြည့်နေမယ်ဆိုရင်ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့မေးဟိုပေါ့နော်ဒီနေ့ဒီချိန်အထိဒီလိုမျိုးအလုပ်တွေလုပ်နိုင်အောင်မေးကို support ပေးကြတာကတော့မေးရဲ့ပရိသတ်တွေဖြစ်ပါတယ်ဒါကြောင့်မို့လို့ခိုးရင်မေးအမှုပညာစလုပ်တဲ့အချိန်အမှုပညာလို့တော့မပြောတော့ပါဘူးဒီလိုမျိုးဒီကြည့်ရှုသူမိဘပြည်သူတွေကိုဖြောပြရတဲ့မေးတို့ဗီဒီယိုအတူလေးတွေရိုက်ခဲ့ရတာကနေပြီးတော့အခုချိန်မှာဒီ TV ဖန်သားပြင်ပေါ်မှာပေါ့နော်ရိုက်ကူးနိုင်တဲ့ဒီတရုတ်ဆောင်အဖြစ်ရက်တည်နိုင်တဲ့အထိပရိသတ်တွေအားပေးခဲ့ကြတဲ့အတွက်မေးရဲ့ချစ်ရတော်တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးတော့ဒီအချစ်မေတ္တာတွေကနေတဆင့်လဲဒီထပ်ပို့ပြီးတော့အောင်မြင်တဲ့နေရာတစ်နေရာကိုပရိသတ်တွေရောက်စေခြင်းတလို့မေးအများကြီးစူးစမ်းပါအောင်မယ်ရှင်ဒါကြောင့်မို့လို့အများကြီးချစ်ပြီးတော့နောက်ထပ်အများကြီးလဲအားပေးကြဖို့ပြောချင်ပါတယ်ရှင်ပရိသတ်ကြီးအားလုံးကျေးဇူးတင်ပါတယ်ရှင်တတ်တာ